จำรกอันนาติงเหยียบเนาะเปลี่ยนแทนในลู่อขวัญชูพ่อมูริด้วยญาม่าจำรกโปโจจีริโกไปโซเยียอยู่มูริปิโลตัวมาผิดเตโลปิไดนางแกจายีวินจีโดมิเนตแรปกะทกเกบาริปิไดหาปายไซมูริโกฉะฉินทิ้งชุบมาผิดปีจำรกอันนาติงมูอะตวินเปลี่ยนแทนในลู่อขวัญชูพ่อมูริมาอะคันกันนาเตยกะนีปาวินเกเดด้วยจำรกอโซยายีอภเวนตองโกคีตวากွင့်ปิดตาริปิโลตัวมาผิดเตโลปิไดนางแกจายีวินจีกะเจญญาเกบาริပြည်ထောင်ရေးပိတ်ဆို့အရေးယူမှုတွေဟာတမရော်အစိုးရကိုအရေးယူကြောင်းဖေဖော်ဝါရီလ18ရက်နေ့မှာပဲထုတ်ပြန်ခဲ့တဲ့ကနေဒါနဲ့အတိုင်းအဖောက်ညီနေပါတယ်။အခုအရေးယူမှုတွေဟာပြည်ထောင်မှာစီးရင်ဝင်ပြီးသားဖြစ်တဲ့မြန်မာတမရော်ကလူပုဂ္ဂိုလ်16ဦးအပေါ်အရေးယူထားမှုကိုထပ်မံဖြည့်ဆွတ်လိုက်တာဖြစ်ပါတယ်။မြန်မာနိုင်ငံနဲ့ပတ်သက်ပြီးရတိန်အစိုးရရဲ့တန်ခတ်ပိတ်ဆို့မှုတွေအရလှုပ်ဆောင်ခဲ့တဲ့ဖေဖော်ဝါရီလ18ရက်အရေးယူပိတ်ဆို့မှုတွေဟာလူအခွင့်အရေးချိုးဖောက်မှုတွေအတွက်နောက်ဆက်တွဲအကျိုးဆက်တွေရှိလာမယ်ဆိုတဲ့မြန်မာတက်မတော်အတွက်သတင်းစကားကိုပေးပို့ဖို့မဟာမိတ်တွေနဲ့အတူရတိန်ရဲ့ထပ်မံအရေးယူမှုကိုကိုးစားပြုနေပါတယ်မြန်မာတက်မတော်နဲ့ရဲတပ်ဖွဲ့တို့ဟာပြင်းထန်တဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုကျူးလွန်ခဲ့ကြတယ်လို့ရတိန်အစိုးရကပြောကြားခဲ့ပါတယ်ပြင်းထန်တဲ့လူအခွင့်အရေးချိုးဖောက်မှုတွေအတွက်တာဝန်ရှိကြတဲ့ကာကွယ်ရေးဝန်ကြီးဗိုလ်ချုပ်မြတ်ထွန်းဦးမြန်မာရေးတပ်ဖွဲ့ရဲ့လူအခွင့်အရေးချိုးဖောက်မှုတွေအတွက်တာဝန်ရှိတဲ့ပြည်ထရေးဝန်ကြီးဒုတိယဗိုလ်ချုပ်ကြီးစိုးထွန်းနဲ့ပြည်ထရေးဒုတိယဝန်ကြီးဒုတိယဗိုလ်ချုပ်ကြီးတန်းလှိုင်တို့ကိုပြည်ထောင်ကပြတ်မှတ်ထားအရေးယူသွားမှာဖြစ်တယ်လို့ဆိုပါတယ်